နောက်တစ်ဆင့်ကနေပြီးတော့တွေးကိုတွေးရမယ်6ချက်မင်္ဂလာပါကျွန်တော်ကလူငယ်တွေဘဝတိုးတက်ဖို့ကိုအမြဲတမ်းစဉ်းစားပေးနေတဲ့ကောင်းပြေပါကျွန်တော်တင်တန်းမှာလူငယ်တွေလာတက်ကြပြီဆိုရင်ကျွန်တော်က next level thinking လို့ခေါ်တဲ့အတွေး6ခုကိုအမြဲတမ်းမေးလေးရှိပါတယ်တွေးခိုင်းလေးရှိတယ်ဆိုရင်ပုံမှန်ပါတယ်အဲ့ဒါကနံပါတ်1 name လို့ခေါ်တဲ့နာမည်နောက်တစ်ဆင့်ကဘယ်လိုတွေးမလဲနံပါတ်2 age လို့ခေါ်တဲ့အသက်နောက်တစ်ဆင့်ကနေဘယ်လိုတွေးမလဲနံပါတ်3 address လို့ခေါ်တဲ့နေရပ်လိပ်စာနောက်တစ်ဆင့်ကနေဘယ်လိုတွေးမလဲနံပါတ်4ကိုယ့်ရဲ့ live တစ်ခုမှာရယူခြင်းနဲ့ဖြစ်ခြင်းနဲ့ရည်ရွယ်ချက်နံပါတ်5ကိုယ့်ရဲ့အားသာချက်နံပါတ်6ကိုယ့်ရဲ့အားနည်းချက်အဲ့ဒီ6ခုကိုကျွန်တော်မေးလေးရှိပါတယ်နောက်ဗီဒီယိုမှာကျွန်တော်ဒီ6ခုကိုဘယ်လိုတွေးရလဲဆိုတော့ကျွန်တော်ပြောပြပါမယ်အခုကြည့်နေတဲ့လူငယ်တယောက်အနေနဲ့ဘယ်လိုတွေးလဲဆိုတာ comment မှာရေးခဲ့လို့ရပါတယ်